လောင်လုံးမျိုးနဲ့သဘောဆီရွာအရှိဘက်မှာဩဂလစနေညနေပိုင်းကစကောင်းစီတက်ပိတ်ခတ်တဲ့လက်နေကြီးကြီးတို့လိုကြပေါက်ကွေးတွေလိုဒေသခံတွေကပြောပါတယ်လက်နေကြီးကြီးဟာညနေ6နာရီလောက်မှာသဘောဆီရွာအရှိဘက်ဒေါ်ရန်တရှောင်းကြောက်ပေါက်ကွေးခဲ့တယ်လို့ဆိုပါတယ်ဒီလက်နေကြီးကြီးတွေဟာလောင်လုံးမျိုးခြေဆိုင်စကောင်းစီချင်းလီတိုင်ရင်ခလာရတေတုံညအလီဘက်ကပိတ်ခတ်တာဖြစ်နိုင်တယ်လို့ဒေသခံတချို့ကပြောတယ်လို့သဘောဆီရွာအနီးရောက်နေတဲ့ရေတစစ်သင်ဘောတွေကနေပိတ်ခတ်တာဖြစ်နိုင်တယ်လို့လည်းဒေသခံတချို့ကဆိုပါတယ်။ဩဂလဆယ်သူရဲ့ဒီနေ့မနေ့မှာတော့သဘောဆီရွာအနောက်ဘက်ပင်လယ်ပြင်မှာရေတသင်ဘောဖြစ်စီနေရာချထားတာရှိတယ်လို့လက်လက်သွာလာနေတဲ့သင်ဘောတချို့လည်းရှိနေပါတယ်။စစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပိတ်ခတ်တဲ့အတွက်ဒေသခံတွေဟာဒီနေ့မနေ့အချိန်လေးစောင့်ကြည့်နေကြရတယ်လို့ဆိုပါတယ်။ဩဂလရှိရင်ဒီကလည်းလောင်လုံးမျိုးနဲ့မမကန်နေမီယက်စကန်ဒုံးနဲ့ပုတ်ချတိုက်ခိုက်ခံရပါတယ်။မမကန်နေမီယက်စကန်တိုက်ခိုက်ခံရပြီးတဲ့စစ်ကောင်စီရေတအသင်ဘောကလက်နက်ကြီးနဲ့ပစ်ခတ်တာမျိုးရှိတယ်လို့ရေတအသင်ဘောတွေလည်းရောက်လာလိမ့်ရှိတယ်လို့ဆိုပါတယ်။အခုတည်းချိန်မှာတော့ဘလို့အချောင်းကြီးတွေကြောင့်ရေတအသင်ဘောနှစ်စင်းချထားတယ်လဲဆိုတာကိုတိတိကျကျမသိရသေးပါဘူး။အဲ့ဒီရေတအသင်ဘောတွေဟာမမကန်ကန်ချီအနီးနဲ့တဝက်အထူးစီးပွားရေးဆိုအနီးကအရေးပြီးမှကင်းလှည့်သွားလာလိမ့်ရှိတယ်လို့လည်းဒေသခံတွေကပြောပါတယ်